Sa di ba ku pi ong pi me hmu di ku lou tha ku ka bo sa bo ri ya ba tan ka ma ka bo sa sa di ba li ka bo sa ka ba di ka ka bo sa ka bo sa ti sa di ba ti de hmu di ku lou tha ka bo sa si ka la shan si เสร็จป่ะเสร็จดีแล้วอู้ก็ไม่อยากอ่ะปกล่ะปกป่ะดิช่างมาผิดดีอู้บ่โซซาผิดป่ะดิบาโหซากะเป็นโหซาผิดทารุหึเตซาดีบาหมู่กูปิ่ลุบเตเออกันโพซาถูกบ่เอราโกตรุก็ช่างอยู่ช่างมานะมิ้ว
သူရာကောင်းတဲ့အရှင်ကံဘောသာဘူးဟိုကကျတော့တာမိခေါ်တာပေါ့အရှင်အရှင်အရှင်ကိုနေရှောင်းချစ်တာအဲ့ဒါရာကောင်းရှောင်းတခါတာယာပင်ရှောင်းကိုတွေ့ဘူးလားတွေ့ရတယ်တာမိတာမိအဲ့ဒါကိုသူ့နဲ့ရှောင်းရည်တယ်လို့ပေါ့သူ့နဲ့ရှောင်းကသူ့နာတာမတ်တာမတ်ကဒီရှောင်းချစ်နေတာသူ့နဲ့ရှောင်းဆိုတာဟုတ်နော်ဟုတ်နော်ဟင်တော့မရှမ်းကြဘူးလားသူတို့အရတာမတော့နာတာမတာမကရှမ်းပြင်းတာဟုတ်နော်ဟုတ်နော်အခုလေတာမိဆိုတာတို့ပါတို့တစ္ဆာလေးပါကိုအမှုတွေကိုပြုတ်နေတဲ့ပုဂ္ဂိုလ်ဟာကိလေသာရဲ့သခင်မှဖြစ်ရမယ်ကိလေသာရဲ့ကြုံမဖြစ်ပြန်လောဘခိုင်းတာလို့ရင်ကိလေသာကြုံမဖြစ်ဘူးသောတာခိုင်းနိုင်လို့ရည်ကိလေသာကြုံမှုလားလောဘခိုင်းနိုင်မလို့ဘူးသောတာခိုင်းနိုင်မလို့ဘူးကိုယ်လူစိတ်နဲ့ကိုယ်လုတ်ထားအဲ့ဒါသခင်ရကနေလို့သခင်ကနေတာမိတာသခင်ကိုပါဠိလိုတာမိတို့မြန်မာလိုတော့သခင်ကိုနော်ကိုနော်အဲ့ဒီတာမိကိုဟိုတို့ရေးတဲ့ခါကျတော့ရှံလို့ရေးတာပေါ့တာမိယနေရှံဖြစ်တာလေတာမကရှံဖြစ်တယ်တာမိယရှံဖြစ်တာတာလာပင်းနဲ့ရှံအဲ့ဒါကစကားပြောများတော့ရှံဖြစ်ပြီပေါ့ရှံခန်းနေရှံဖြစ်တော့တာပို့ပို့ဟင်အဲ့တော့တခင်မျိုးကိုဆိုလိုတယ်ရှံတော့ဟုတ်ပါဗျာဟုတ်တော့ဒီမှာတခင်မျိုးကိုတာမကိုตามมาสุเรบาลาโอ้โหดูบมาลุด้วยเนาะตะเข็งบ่ถูกบ่ใช่เออเราดูปาลีด้วยเนี่ยจ้ะรอช่างบ่ตามมาก็ช่างโหตะเข็งมิ้วรู้บ่เนาะโลบาใครน่ะรู้ผู้โลบาใครน่ะรู้ดูจุมิ้วผิดตัวมาบ่โลบาจุมผิดตัวมาบ่ตะหน้าจุมผิดตัวมาบ่ถูกบ่ใช่ครับครับโลบาใครน่ะรู้ยินดูจุมบ่ก็ใช่ดูใครน่ะรู้ว่าน่ะดิအဲ့လိုသူခိုင်းနာမလို့ဖဲနဲ့ကိုပိုင်စိတ်နဲ့လုံတာကိုရှမ်းတာမိဟမ်ဟုတ်တော့ဖြစ်ပလာရှမ်းမင်းကြီးနေဘယ်လိုလုပ်ဖြစ်တာတော့ဟမ်နေလောဘကိုလောဘခိုင်းနာလို့တလားနေခိုင်းနာအဲနေကိုယ်တိုင်လုပ်တလားဟုတ်ပုံဘောပါမလားဟင်ဟုတ်ပုံပေါ်ပါမလားမင်းကြီးอ่ะပြောစားပါမယ်ဗျာခက်စီတတိယဘောဘီဟေးဟေးစင်းနေတတိယဘောဘီကြိုးစားပါမယ်ဗျာဟင်ဟင်ဟေးကံဘောဇာဆိုတဲ့ပါဠိကနေပြီးတော့အဲ့ဒီတခင်ဆိုတာဖြစ်နေတာကံဘောဇာဟောဘောရိယံကံမန်ဇာတံကံဘောဇာသစ္စာလေးပါတိတဲ့တိမဲ့လုတ်တီကိုလုတ်နေတာကံဘောဇာဟုတ်နော်ပါဗျာလုတ်ကြလားမိုင်ကြီးကလုတ်ပါမယ်ဗျာလုတ်ပါမယ်ခုမခုမပါမယ်ဒိုင်းနေချာမဖြစ်သေးဘူးဟင်နေချာမဖြစ်သေးဘူးပေါ့ဒိုင်းဟင်ဖြစ်ပါမယ်ဗျာတော့ဖြစ်ပါမယ်ဗျာဟေးကိုလူမျိုးရဲ့နာမည်ရအဲ့တော့ကိုယူရမယ်နာမည်ကြီးနာမည်နဲ့လိုက်အောင်လဲသူကတော့ရအောင်မေးဟင်ဒီလူလေးเนี่ยမပြီးねဘုရားဟင်နောက်တခါဘဝမရှိဘူးဒီဘဝအပြဆိုရင်တော့ကြိုက်တာလို့ပြောစရာမလိုဘူးဘုရားအတူဘဝကဘယ်တော့ဆုံးမှာတဲ့တို့တို့ဘဝဘယ်တော့ဆုံးမှာတဲ့တို့ဒီနေ့ပါဗျာဒီခဏကြီးဆိုဆိုရပါအောင်ပါလीဟင်ဘယ်တော့ဘာမေတာတို့မသိတာလीပြေတော့ဘာမေရောမသိဘူးဟင်အထက်ပါဖို့မသိကြဘူးအောက်ပါဖို့သိကြတယ်ဟုတ်တော့ဟင်တခင်ဒီအောက်ကြီးလည်းပြန်လာလိမ့်မယ်ထင်တယ်တခင်ဒီအထက်ပြန်မလာအောက်ပြန်မလာအထက်ပြန်မလာယုံဘုံကြောင့်ဟင်နေပြန်ညင်တာပြောတာမဟုတ်ဘူးလားဖြစ်ပါ့မယ်ပြန်ညင်တာပြောတော့မှနေရှိသေး၍ကိုယ်စိတ်ကိုမပိုင်ဘူးတတလုံးသူများစိတ်နဲ့နေရတာကိုယ်စိတ်နဲ့နေသူရှိလို့လားရှိပါဘူးဒါနဲ့ဒါစိတ်သမီးမင်းသမီးစိတ်ဒီစီမင်းဒီစီစိတ်
ဟုတ်နော်ကိုပိုင်စိတ်နဲ့နေရတာမရှိဘူးတခါတစ်ဖက်ကသားစိတ်သမီးစိတ်ဒါတွေဟိုဝါတို့ကြွေးဖို့မွေးဖို့ရှားဖို့ဖွေးဖို့ဟုတ်နော်ဟုတ်နော်ဒီစိတ်နဲ့နေတော့ဘသူခိုင်းတာလို့ဝါတို့ကြိုက်စိတ်ခိုင်းတယ်လို့ကိုကြိုက်တာရိုးရိုးကြိုက်စိတ်ကဒါလေးလေးလူတယ်ဒါလေးတော့လူမသိတယ်ဒါလေးတော့မပြည့်စုံသေးဘူးနဲ့သူပြောတာတို့လိုက်ချပေးနေရတာမဟုတ်ဘူးလားဆန်တော်လူသေးတယ်ဒါလေးသူတို့သူဆန်လူသေးတယ်သူတောင်းကြီးပြရမှာဒီမှာဟင်ဟင်အဲတော့မိုးကြာကနေကြပဲနေတော့တောင်းကြီးတန်းပြရတာမဟုတ်လားကိုယ်တိုင်ပြရလားလောဘခိုင်းလို့ပြရတာလားလောဘခိုင်းလို့ပြရတာဟာရှားနေရှားနေစင်ကြီးဘုံဘုံရှားနေဟင်ဟင်အိမ်မပါလို့အိမ်ကြီးပါပြောမှဟင်ဒီပူတမိုးသာအဲရောမှုဆန်တဲ့တဲလာရပြီးတော့သူတို့ခုနမိုင်မှာအဲရေဦးမှမရှိတာအဲ့တော့ရေဦးမရှိတော့ဆန်ဆန်အိမ်ကြီးပေါ်အိမ်ကြီးရေဦးကြီးထက်လာဟင်ဒီတော်ကြီးကနေခုနမိုင်ပြန်လာရေဦးကြီးထက်လာဆိုတယ်ပုတ်ဘူးဟင်အတို့ပဲလောမပဲခိုင်းလာလားအင်းကြီးကိုယ်တိုင်ဖက်ထားလားလောမလောမရှားနေရှားနေဘာကြီးဟာရှားနေဘယ်လိုရှားနေလို့ဟင်တို့မှသူတို့ခိုင်းတာတော့ဒီမှာအဲ့တော့တို့ကလူချင်းစိတ်နဲ့ရှောက်လို့နေရလူချင်းစိတ်ရှိဖို့မလိုပါလူချင်းစိတ်မပါအောင်တို့ကမှားပေါ်ရီယာကာမန်သာတောင်းလေလူချင်းစိတ်မရှိရပါဘူးလူကြီးသိမရှိရင်တို့နောက်ကလုတ်ထားတဲ့ကံလေးရဲ့ကျူးလေးကတက်နေတယ်။ဘယ်လူကြီးသိနဲ့လို့လို့ကျက်ရဲ့တို့ရဲ့ရှားနေရ။ဟုတ်ပါဘူး။နော်။လူကြီးသိနဲ့လိုက်လို့တော့နောက်ကကံကပွင့်နေလို့လား။ပွင့်နေပါဗျာ။ပွင့်နေတော့ပြီးဆုံးတာကံနဲ့လို့ကတော့ကျက်ရဲ့တို့ရဲ့နေရတာပေါ့ကွာ။ဟုတ်နော်။လူကြီးသိကိုပဲလိုက်စမ်းပါ။ပြန်ပါဗျာ။ဟင်။ကိုပဲသိနဲ့လုတ်စမ်းပါ။အရာဟာရှောင်းပဲစီတော့ဘာကြောင့်မခံဘူးကိုပိုင်စိတ်နဲ့လုတ်တယ်ကိုပိုင်စိတ်နဲ့လုတ်တော့တို့ဟိုကကောင်းတဲ့ကံကအလှူလုတ်တုံးကပြန်တယ်ကိုရှိနေတဲ့ဆံလေးတွေစီလေးတွေကိုလောဘတပြီးတော့ချက်ပြုတ်လှူထားတာမဟုတ်ဘူးလားလောဘတလှူထားတာပါဟုတ်ဗျာပြီးတော့ကိုကိုယ်တိုင်ကိုယ်စီရနာလေးနဲ့ကြီးကြီးလေးလေးလောက်ထားတာဒေါသမပါပါဘူးပြည်ပနာနဲ့လောရတာကြီးနာနဲ့လောက်ထားတာကြီးနာနဲ့လောက်ထားတာပါပါဘူးဒေါသပါပါဘူးဟုတ်နော်သဘာဝဘူးကြဲတော့ဟိုဘက်ကလောဘတာဒေါသတတ်တဲ့ကောင်းကံနဲ့ပြုထားတာကိုဒီကလောဘနဲ့နှောင်းဆွဲလို့လိုက်မရလားလိုက်ပါဘူးလိုက်ပါဘူးတက်တာပဲတို့ဖြစ်နေတာအဲ့ဒါတင်ပါဗျာကိုဘက်ကဘိုးလူတို့ကဒီလူဘဝကိုရအောင်လုပ်ခဲ့တော့ကဒေါသတလုပ်ခဲ့တာဒေါသတလုပ်ခဲ့တာဟုတ်နော်တင်ပါဗျာဒါနာလူတို့ရေလိုပါတလုပ်ခဲ့တာဒေါသတလုပ်ခဲ့တာဒီလားဆောင်ဒီတော်နဲ့ကျေဘိုးလူတို့ဘာလို့တရဲစာကိုရမယ့်ခွင့်ရေးဘူးကိုကျိုးကိုစုံပြီးတော့ဒီလားဆောင်ပြရမို့ဘူးလားဟုတ်ပါဘူးဟုတ်ပါဘူးဟုတ်နော်တရဲစာကိုရမယ့်ခွင့်ရေးကိုစုံထုတ်လိုက်တယ်စုံလို့ပြီးတော့ဒီလားယူထားပါဗျာဟုတ်နော်ဟာဒီကောင်းကံကိုကောင်းကံနဲ့ဆွဲမဝင်ပါဘူးကောင်းကံကိုလောဘနဲ့ဆွဲလို့လိုက်မရတာတော့ကံမလိုက်ပါဘူးတို့ရှမ်းတောင်နဲ့ပြောရမှာတော့ဗာပြောမှာမဟုတ်ဘူးတို့ဟိုကျက်လာနေလို့နေရုံကတွေ့ခဲ့ဘူးတာပုံစံမှာရအဲ့ဒါနေရုံကဒီနေရာရင်းနာရှိမှန်ပါတယ်တို့ဟိုဗာကောင်းလို့ညာစံသတ်တဲ့ကရိယာနဲ့ရှိအမြဲမကြီးနာရှိဘောက်ထွက်နေနေသူကူပါပေးချီညာညာထွက်နေနေနေရတယ်အဲ့ဒီညာညာထွက်နေနေနေရဒီနေရာရှိတယ်လို့သိလို့ရှင်အဲ့ဒီမှာဆက်ပြဲမပိုက်ကြီးချတာသူပေးတရားဆိုပေးတရားပေးတထောက်ဆိုပေးတထောက်ပေါ့ညှောက်ထားကြလားဟုတ်တော့ဒီဟိုအောင်မကြီးနိုင်ကျော်ကြီးကဒီလိုတွားနေမှာပေါ့ဘောကနေဆက်ပြဲမပိုက်ကြီးညှောက်ထားအဲ့သူကနာကဟိုရေနံကြောနဲ့မိတဲ့နေရာတည်းအောင်အဲ့ဒီဆယ်ထဲမှာပိုက်ပေးတထောင်ရှိရင်ပေးတထောင်လုံးလုံးကိုရေနံထည့်ထားရတယ်ပိုက်ကြည့်ပေးတထောင်နော်
တယ်ဘောကနေပြီးတော့အဆိုးရှင်နဲ့ပိတ်ရတာပိတ်တော့ဒီဘောကိုဘောကလေမမမကိုမမနဲ့တောင်းပွင့်ဘောပေါ့တောင်းပွင့်ဘောအဲ့ဒီမှာပိတ်ထားခဲ့တော့ပိတ်ထားပြီးတော့ဟိုအောက်ကဒီလိုတွန်းနေတဲ့ဂျင်နာကိုဒီကဒီဂျင်နာနဲ့ဟောလို့ဆွဲယူတာဂျင်နာဂျင်နာညို့လို့ဆိုတာဗျာမမပြာဟင်ရှင်နာရင်နာရင်သုံးပါလားမင်းပါဘုရားတို့လူဖောက်တာမဟုတ်ဘူးဗျာမင်းပါဘုရားဟိုအောက်ကဒီလိုတွားနေတဲ့ရင်နာကဒီကဆုပ်အားကောင်းလို့ဒီဘက်ကိုလာပြီဆိုရင်ဟိုကဖုံးကြီးကပေါ်ကဘွမ်းဆိုပွင့်ဖွားသွားအဲဒီမှာစကတော့မပိုင်အပြစ်တခါလဲတော်တော်နဲ့ထွက်ပေါ်လာလားဟုတ်ပါတယ်ဘုရားဒါတို့ဟိုကျန်လာနာဖရာတေရုံကတွေ့ခဲ့တာဟုတ်ပါတယ်ဟင်ဟုတ်နော်ရင်နာကိုရင်နာနဲ့ဆွဲယူမှရတယ်လို့တို့လူဘုံကလောက်ခဲ့လို့ငါကုညုကံကိုလည်းပဲဒီကကောင်းကံနဲ့ဆွဲမှရမှာပေါ့။ဘုရားနဲ့ဆွဲလို့ရမှာတလား။မရပါဘူး။ဟင်မရပါဘူး။မရတော့ကျည့်ရတူရဲ့ရှာနေရတာပေါ့။ပြီးဆုံးပါတာငါကျည့်ရတူရဲ့မြာပါ။မှန်ပါဗျာ။အတိတ်ကလိုက်တော့ကျည့်ရတူရဲ့ဖို့မလိုဘူး။လူဖြစ်လူတီလာဖင်ကျေဖို့လိုတယ်။ဟုတ်ဗျာ။မှန်ပါဗျာ။ဟင်လောဘခိုင်းတိုင်းလောဘကြီးတော်ဘာကတရားတာမတရားတာသူမသိဘူးကြာသူရဖို့ပဲဒီဟုတ်နော်တော်ဘာကသူရဖို့ရပဲဒီတရားရမတရားရမသိဘူးယူတင်နေမယူတင်နေမသိဘူးကြာကြာနေနေယူမှာပဲဟုတ်ပါဟုတ်နော်အဲ့ဒီမှာဟိုဒီလိုဆိုလေးတာသူကနာကြုံဖြစ်တော့သူမပါဘဲနဲ့တို့တတိလေးနဲ့တော်ဘာဝင်ခံမှုမရပါဘူး။ဝင်ခံ။ရာဒီဖြစ်ဖြစ်မရဒီဖြစ်ဖြစ်ရတာမရတာဒုံတော့မဟုတ်ဘူး။စူးစားဖို့တို့မပေါ်ပါဘူး။ဟုတ်နော်။ရတာမရတာခံခံလိုက်တောင်းယူလိမ့်မယ်။ဟုတ်ပါဘူး။ဟုတ်နော်။တို့ခုနှစ်မိုင်နေအကုန်လုံးတစ်ချီဖြစ်တာ။မဖြစ်ပါဘူး။အကုန်လုံးငမွေးကြီးတယ်။မဟုတ်ပါဘူး။ဟင်ခဲကျင်လို့ထိတာဟုတ်ပါဘူးကြောင်းတယ်ငွေကြေးလုံးငွေတာဟုတ်ပါဘူးခင်ဗျာသူ့နောက်ကကြောင်းတယ်သူ့ကံနဲ့သူတွားနေတာဟုတ်ပါဘူးငွေသူကတော့ထိအောင်လို့ရင်းနဲ့ငွေတာခင်ဗျာငွေအောင်လို့ရင်းငွေတာပါဘူးလားပါပါဘူးခင်ဗျာပါဘူးတော့ပါဘူးထိအောင်လို့ရင်းနဲ့ငွေတာဟုတ်ပါဘူးဟုတ်တော့နောက်ကခံလိုက်တဲ့ဟာတော့ကတည်းကကြာတော့သူကသူဖြေသွားဘယ်လိုဒီပါလို့သူလုံးတာတဲ့သွားတာပဲဟုတ်ပါဘူးသူလုံးတာဒီကုန်တဲ့သွားတာပဲတော့ကခလိုက်တဲ့ပုဂ္ဂိုလ်ကြတော့လေကခလိုက်တဲ့ပုဂ္ဂိုလ်ကြတော့လုံးလေးလွဲနေပဲဟုတ်ပါဘူးကံမလိုက်တော့လုံးလေးလွဲနေပဲဟဲ့အဲလွဲနေခုနာတော့လို့မတရားစဉ်းစားကြည့်ကြဘောဘာစိတ်ကြီးအာကြီးလေးလေးဟင်အဲဘောဘာစိတ်ကြီးအာကြီးလေးတို့ကံဘောဓာမဖြစ်နိုင်ဘူး။ဟုတ်ပါဘူး။ဟင်။ဟုတ်ပြီ။ဖြစ်နေပါလား။ဖြစ်နေပါဦးခင်ဗျာ။မဖြစ်နိုင်ဘူး။အဲတော့ကလူချင်းစိတ်ကြီးနဲ့လုံထလာတယ်ဆိုရင်တို့ပါတော့ဟိုလောကီဥပမာပြောလို့ရှိရင်တော့ကြက်ကြက်ပူနေတဲ့မိကိုသွားခိုင်းရင်အနာပါပဲ။ဟုတ်ပါဘူးခင်ဗျာ။အနာဖြစ်ရင်အငရုကြံပါပဲ။ဟုတ်ပါဘူးခင်ဗျာ။လောဘကြီးလုံးနဲ့အာကြီးတဲ့ပုဂ္ဂိုလ်တွေဘောဝဆိုကြီးကြာရစ်တယ်။အနေရောခြာရစ်တယ်။ဟုတ်ပါဘူး။ဟုတ်ပါဘူး။ဟုတ်ပါဘူး။ဒေါသကြီးတဲ့ပုဂ္ဂိုလ်ကအမှုဒေါသမှုလုံးနဲ့သူလည်းအစွဲကြီးတော့အနေရောခြာရစ်တယ်။ဟုတ်ပါဘူး။ခြာရစ်မှုခြာရစ်။ခြာရစ်ပါဘူး။ဟုတ်ပါဘူး။ဘယ်လိုဒီခံမိကြတော့ဘယ်လိုတို့ဒီဘက်ကဘူပိုင်တိတ်ကလေကိုယ်ကြိုက်စိတ်ကများနေမယ်ဆိုရင်ဟိုဒီဘက်ကကိုယ်ပိုင်စိတ်ကအားနေနေတယ်ဆိုပါတော့ကိုယ်ဘက်ကကြိုက်စိတ်ကအားကြီးနေတယ်ဆိုပါတော့အဲ့တော့ဒီပေါက်ကိုတိုးတဲ့နေရာကြိုက်စိတ်ကဒိုးစိတ်ကိုဆွဲခေါ်ပါမလားကိုယ်ပိုင်စိတ်ကဆွဲခေါ်ပါလားကြိုက်စိတ်ကဆွဲခေါ်ပါမလားဆရာအဲ့ဒါဆိုတိုးစားလို့တော့အဲ့ဒီလောဘဆိုတဲ့ခင်မင်စိတ်ဒီတိတ်တာဖြစ်ခြင်းရဲ့အကြောင်းလေမာပါအလိုရွာတဲ့တော့တစ်ဆီတစ်ဆီတစ်ဆီစာလို့ကြတော့ဖြစ်တာလို့တော့မြင်ပါဘူးဒီမှာခင်ဗျဟင်တစ်ဆီဖြစ်တော့ဟာမိုင်းကြီးထက်တဲ့ပေါ့ဟုတ်ပါဘူးခင်ဗျတစ်ဆီအထက်မဟုတ်ဘူးလားဟာဟုတ်ပါဘူးခင်ဗျအာ
ဟိတိုင်းနေတော့မန်ကြီးတို့တစီကလို့ဗလားအော်တော့ကကြီးကုန်ပြီအာထာကြီးထာကြီးထာကြီးဒီကထာကြီးဟိထာကြီးဟိတစီဖြစ်ပြီတစီဖြစ်မှာထာကြီးဒီတစီဖြစ်မှာဟိဟိအဲ့ဒါမှပြောပါမယ်ဖြစ်တဲ့ခါဟုတ်တယ်ဟုတ်တယ်ပါလေမင်းပါခရယနောင်ရံဖို့ကဲခဲဆောက်ခဲပါလေခင်ဗျာချစ်နေတာဆက်ဖြစ်နေတာလေဒီကရေစုပ်ပြီးတော့ဟုတ်ကဲ့ဆက်ပြီးရံဖို့ပဲခဲအမေမေဘယ်လိုလုပ်ကြရမလဲတိုင်းအဲ့ဒီမင်းညာဖူညာလုပ်ချင်ရရချင်ရအကျေးဖြစ်ချင်ရဘောမသွားတော့အောင်းငုံသွားသူများကြားရတာဒီများရှိခေါက်ပြအောင်ဟင်မနောပေချက်ထေရောတိုင်းဆလုပ်ပင်ချက်ချေကံဒီခရယာနာမြဖို့ဘာလဲလို့နေတာဒီကလာဘာလဲရောဖဲတော့မောဘာလဲဒီပုံစံပြန်လို့ဘာသာပြန်မောဝင်ပြီကဘာလဲလို့ပြန်တော့ခဲ့ยาได้ยาได้เนี่ยเด้เอ๊ะทีละทีขึ้นเนี่ยแม่ผู้เลยยาได้เลยผมไม่ได้รู้สลงเลยเอ๊ะแค่ละทีละทีแม่ผู้เลยรู้ยิคนใหม่เนี่ยดีโลยีกูโง่ตรงยีถ่ายดีรอยาย่อล่ะครับครับหึหึคนใหม่เนี่ยโง่ตรงยีถ่ายดียาหาจิจาหึลงมายาล่ะลงมายาล่ะเต็มมากครับลงมายาล่ะတို့ပါတို့ခုထမိုင်းနေနေပြောလို့ရှိရင်တော့ရေထဲပေါ်လေးချီရဖြစ်အောင်လုပ်အောင်ဒီမှာရေထဲပေါ်လေးပေါ်လို့တော့တော့မဟုတ်ဘူးချီရလေးရှိမှာပေါ့နှုတ်လိုက်ရင်ရှိသေးလားမရှိပါဘူးခင်ဗျာဘယ်ဟာတို့လောကသိမပါတဲ့ပုဂ္ဂိုလ်ဒီလောကသိမပါပဲကြိုးစားတဲ့ပုဂ္ဂိုလ်ဒီရေထဲပေါ်လေးချီရလို့ပဲထောက်တော့တော့ရှိမှာပေါ့တင်မှာလေနှုတ်တော်ရှိသေးလို့လားမရှိပါဘူးခင်ဗျာအဲ့လိုကြည့်တင်မလွယ်လွယ်လေးတင်မတင်မဆွဲမကြံကြီးရဦးလေးတင်မဖေးလောကပိုင်းတော့ဆွဲမှာပဲလေတင်မဘောပါဆွဲမှာပဲလေတင်မဖေးလောကဒေါသမှာပါပဲနဲ့တတိလေးနဲ့ကိုလှုပ်ချင်တဲ့ဟာလို့ကိုလှုပ်လို့ချင်ရင်ရေထဲသွားတဲ့ချီရလို့ဗျာတင်မဆွဲဘူးဗျာတင်မဖေးဟုတ်ရတင်မဖေးမဆွဲလို့ရှိရင်တို့ဘာလှုပ်လို့ကိုလှုပ်တဲ့အလုပ်ကလေးဟာကာအကျိုးပေးတိုင်းအကျိုးမပေါ်နိုင်ဘူးလားပေါ်နိုင်ပါဗျာတထေးမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဗျာဖြစ်နိုင်ပါဗျာတင်ပါဗျာဖြစ်နိုင်တာပဲတို့တော့ဖခင်ဘယ်နဲ့စုကြုံနေမှလည်းမသိဘူးလူဘယ်နဲ့ဘွားရောက်ခဲ့မှလည်းမသိဘူးကုသူဘယ်နဲ့ခါပြုတ်ခဲ့မှလည်းမသိဘူးမနေဘူးတင်ပါဗျာတင်ပါဗျာတော့တင်ပါဗျာကြည့်တယ်တင်ပါမရှိလို့မဟုတ်ဘူးတင်ပါဗျာဟုတ်နော်တင်ပါဗျာအဲ့ဒီအောင်မြုပ်နေတဲ့ဟာတွေကိုပေါ်အောင်မဖော်နိုင်တာတင်ပါဗျာမဖော်နိုင်လို့ကမြုပ်နေတာတင်ပါဗျာဟုတ်နော်ဟုတ်တယ်နော်တင်ပါဗျာခရီးရှင်ရဲ့ဘုံတော်နာဒကြားဘူးလားနော်ကြားပါဘူးနော်နာဒအဲ့ဒါသူစုခဲ့တဲ့ဌာနကဘုံခရီးရှင်ရဲ့ကံတော်နာဒသူဆောက်တည်ခဲ့တဲ့ဌာနကဘုံတော်နာဒဘုံတော်နာဒခရီးရှင်ရဲ့တကောတော်နာဒသူဘဝဆက်ဆက်ဖြစ်ခဲ့တဲ့သူတမထတာကြောင့်သွားတာပါဘုရားဘုရားရှင်ရဲ့ညာတော်နာတာဒီသူဖြစ်ခဲ့သမျှညာကြီးအကုန်အဲ့ဒီဟိုမှာသွားပြီးညာတော်နာတာသွားဖြစ်ရတာပါဘုရားဘုရားချစ်မှရတာမဟုတ်ဘူးဒီကဟာဒီဟိုမှာသွားပွင့်တာပါဘုရားဘုရားတော်သူကတော့မပြီးတပ်ပြင်းထားဖို့ဘူးလားပါဘုရားအရာဒါမကလေးပါဘုရားဒေါ်ဒါပြီးတပ်ပြင်းလိုက်တာပြီးပြီးတာအပြီးတပ်ပြင်းလိုက်တာတပ်ပြီးတော့ဒီနောက်ကဟာဒီကိုပေါ်လို့လားတင်ပါဗျာ။ဒီမှာရတာကချင်းမနေနဲ့ဘူး။တင်ပါဗျာ။ဒီတင်မလို့ပေါ်သွားတာ။တို့မှလည်းရှိတာကြာဖျားပေါ်သလိုမပေါ်နိုင်လို့ဟုတ်တာ။တင်ပါဗျာ။ဟင်။တော့ရွှေမန်းတို့ပဲဆိုရင်ဒါငိုကုတ်တို့ခဏပြင်ပါပါ။တင်ပါဗျာ။ဒီပါဗျာ။ပေါ်သွားတာပဲလေ။တင်ပါဗျာ။တို့လည်းဘုံမနာတာပဲမဟုတ်ဘူးလား။တင်ပါဗျာ။တင်ပါဗျာ။ဟုတ်နော်။တင်ပါ။တို့တို့ရီယာရီယာလောက်ဘုံလို့ရှိတယ်ပေါ့။ဖျားဘုံတော့မမီဘူးပေါ့။တင်ပါဗျာ။ဟင်แต่เราโมโกกะภาษาพูดรู้ดีรู้ดุครับพี่ถามพี่รู้ยาเต็มมาพอได้ถามอย่ามาโลจินลีบ่อนี่เต็มมาครับถูกครับเต็มมาครับมาโลจินลีบ่อนี่ครับเต็มมาครับทําดอกช่วยมาโนเราอยู่กับโกเวเรโมโกกะครับเต็มมาเต็มมาตรงนั้นก็รู้มีล่ะเว้ยเต็มมายังมีเลยครับมีล่ะเว้ยครับอยากรู้ว่าเนี่ยเต็มมาครับตัวบาโลเสียรู้ๆเต็มมาครับหึ
ကောင်းအောင်ကောင်းကနေကုန်ပေါ်လာတင်ပါဗျာဘောမတာပြလိုက်လို့တင်ပါဗျာဘောတာတာပြလိုက်လို့တင်ပါဗျာစီးကမြကိတာတာပြလိုက်လို့တင်ပါဗျာဒီအဲ့တော့မိုးကုတ်ကစံကြတာဘောစာတင်ပါဗျာတို့တို့ငါတို့ကတစ္ဆာလေးပါတိဘူကမိုးကုတ်လို့ပါတော့တင်ပါဗျာဟုတ်ပါဘူးတစ္ဆာလေးပါတိရတဲ့လုပ်တဲ့အတွက်သူမှာအဲတခါတည်းတခင်းနေရာရောက်မသွားဘူးလားရောက်ပါပါဘူးစံရစံတင်ပါဗျာဟင်အဲသူပမာလို့တော့အဲအရှင်ပေါ့အရှင်တင်ပါသူလူရှမ်းကျတော့ရှမ်းခေါ်ပါပေါ့အရှင်ကိုရှမ်းတန်းတဲ့ကျတော့ရှမ်းဖြစ်နေတာဟုတ်ပါရဲ့ငိုကိုကရှမ်းပါတင်ပါဗျာခုနမိုင်ကဘာဒီလို့ရှမ်းတယ်ဗျာဟုတ်လို့လားဗျာဟုတ်ပါဗျာဟုတ်ကဲ့ဟုတ်ကဲ့ကြီးရပြည်လို့ဘောဘောဆရာတော်ရှမ်းဖြစ်ပါတခင်လေးတင်ပါဗျာဘောကိုဆရာတော်ဗျာဒီဘောကိုဆရာတော်ဗျာဒီမလားဗျာဒီဟုတ်ပါပြီဗျာတင်ပါဗျာသူကဧည့်ရဂျွန်လာတခင်လားတခင်ပါတင်ပါဗျာဟုတ်တခင်ဒီပါရဲ့ဒီတဲ့ဟုတ်ဒီကိုနေရာရောက်သွားတယ်တင်ပါဗျာကျွန်တော်မိုးကိုကဘောစားတင်ပါဗျာခုနမှန်ကပါတယ်ဘောစားပါဗျာဘောစားပါဗျာမဖြစ်နိုင်ဘူးဗျာဖြစ်နိုင်အောင်လုပ်ပါဗျာဟုတ်ပြဘူးမလုံးဘူးဖြစ်နိုင်အောင်လုပ်လို့လေမိုင်းကြီးမိုင်းကြီးဖြစ်ပါဘူးဖြစ်ပါမယ်ဗျာဖြစ်ပါမယ်နေခုမှဖြစ်ပါမယ်နေအမေမေအိုနေအမေမေအိုဒီနေ့ဒီကြေးရလေးရကြည့်လို့လုံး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 ကဲရမလားကဲကဲရမလားအဲ့လုံးလုံးလုံးသိုးသွားပါဗျာဘူးမကြိုးစားပါမယ်ကြာကြည့်ပြ။ဟေး?ကြာကြည့်ပြ။ဘာမှကြိုးကြမ်းမလို့။ဟေး?ဟေး?ဘာမှကြိုးကြမ်းမလို့ရှိနေလို့။ဒီထိုင်နေတော့။ဟေး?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 ဒီထိုင်နေတော့။ဟေး?ဟေး?တို့ကဘဝဘယ်တော့ဆုံးမှာမမမရှိနေ။မမဖျားကြောက်တယ်ဗျာ။ဆုံးမှာမမသိလို့ရှိရင်။ဒီခါနေကိုယ်စိတ်နဲ့ကိုယ်တင်နဲ့အောင်ကြိုးစားဖို့လိုအပ်တယ်။မမဖျား။မမဖျား။ဟေး?မမဖျား။ဒီရန်ဒီကုသိနေကုမတိယာရင်မိသားစုဆိုရင်ဆိုရင်တင်ပါခင်မိသားလားနေရာမမဟုတ်ဖြစ်တင်ပါဗျာဆိုနိုင်တယ်အဲ့ဒီမိသားစုပေါ်ခင်မင်းစိတ်နဲ့တည်ရင်စိတ်တာတင်ပါဗျာတင်ပါဗျာငါတည်ရင်ဒီသားသမီးတွေဘယ်လိုနေပါမလဲနဲ့ခင်လုံးမသားစိတ်နဲ့တည်ရင်ဟဲ့ရေတင်ပါဗျာငါတော့ငါမိသားစုပဲဟောတာတော့ငါအိမ်ပဲအဲ့လိုတောင်းပန်နေတယ်အဲ့ဒီအိမ်မှာဒိဋ္ဌံဖြစ်မှာအမှန်ပါဘုရားဆရာဖြစ်မလားဟောဟာဖြစ်မလားဟောဖြစ်ဖြစ်မလားတင်ပါဗျာဖြစ်မှာတင်ပါဗျာဘယ်နေလို့ဘောသားဒီဆုံးဖြတ်ကြည့်အောင်ကြိုးစားပါမယ်ဗျာ။ဟုတ်ပါမလား။ဒီဘယ်လိုလုပ်ကြတာပါလို့။ဟုတ်စိတ်နဲ့ကိုယ်နဲ့အောင်ဆိုင်ပါမယ်ဗျာ။ဟုတ်ပါမလား။ဒီပါဗျာ။ဟင်?ဟင်?ဒီအပြုံးပဲ။ဟုတ်ကောရမှာလား။ရပါမယ်ဗျာ။ဆာယုံပက်ကြတယ်သူကဆွဲအားကောင်းနေရာတိုက်ပြီးတော့ဆွဲ။တင်ပါဗျာ။ပြုတ်ကြပါလေ။တင်ပါဗျာ။ဟုတ်ပါဗျာ။ပြုတ်တော့ဒူထဲမှာရှိတဲ့ခန္ဓာ၅ပါးထဲမှာဝေဒနာကနေနေလေးကိုအများကြီးပြောင်းချက်ကြတင်ပါဗျာသူရပါကတင်ပါဗျာချက်တင်ပါဗျာသူအားလုံးတဲ့ပုံပြပါသူရပါလေးကဘာမှပြောပါတော့တာမဟုတ်ဘူးသာလိုက်နေနေပြီးသူပါတော့ဒီဘက်ပြောင်းလာသွားပြီဒီဘက်ပြောင်းလာပြီသူတည်ရည်လေးနဲ့ဟောဒီချာပဲကောင်းတယ်ဘက်ကလေးရီဂျစ်ဆန်ကောင်းတော့ပဲဟောဒီချာကောင်းလို့ပါတယ်ပါအဲ့ဒီဝေဒနာအကြီးတိုက်စီတော့ချက်ကြတော့အများကြီးချိုးတယ်နည်းနည်းလေးဝေဒနာကလည်းမကြိုက်ကြအောင်ချက်ပြတယ်တမန်ပါဟုတ်ပါဟင်တင်ညာကလည်းမဟုတ်တာဟုတ်လို့ပြီးတိတ်ချိုတာပဲကြက်သားကြီးကပဲနေပဲနေသူကလည်းမှတ်သားပြတယ်ကဖက်ကမှတ်တာလာဝါးတယ်လို့မှတ်တာမဟုတ်ကြက်ကြီးမှတ်ပါတမန်ပါပြပြမှတ်တော့တော့ဆွေမကြီးသားတော့ငါဝါးတယ်လို့မှတ်သလားကြက်သားကြီးလို့မှတ်သလားကြက်သားကြီးကြက်သားကြီးဟာကြက်သားကြီးလို့ဝါးပြီးအဲ့ဒီတဲ့ကဟင်ตุ๊กกะมาจาไปแห่ดิปู่เนาะติญญาก็เลยดิสีเรมาก็เลยดิเจ็ดสุดะสีเรนาไปสิดิจะตาซาเมจะตาซาเมเนี่ยปู่เนาะเดี๋ยวจะตาก็ซาบูล่ะต้องช่วยมาซาบูล่ะเต็มมากพี่ซาบูล่ะซาซาบูล่ะพี่จะตาซาลูกยาล่ะไม่ยาบ่ไม่ยาบ่ไม่ยาล่ะไปดูลูกตา
နော်တင်မကျက်ကကျက်တယ်မတာပြေးရပြီးပြီးပြီးတင်မပြတာကအေးရှင်မဟိုနူအောင်နောက်အောင်ချက်ပြီးကြရအသားလဲကုန်ပြီကုန်ပြီတင်မပကံထဲမှာဟင်းလေရှိတင်မပြတင်ပါဗျာ။ဘာကနေမှကြက်ရှိသလား။မရှိပါဘူးဗျာ။အသားကောမရှိပါဘူးဗျာ။ရှိပါဗျာ။အသားရှိတို့ခင်ဗျာ။ရှိပါဗျာ။အင်းပဲရှိတာ။အဲ့နာဘယ်လိုစားရတော့ရှင်မင်း။ဟဲ့ဟဲ့။ကျက်သားလိုစားရတယ်။ကျက်ဆိုတဲ့စီရနာနဲ့စားတာ။တင်ပါဗျာ။စီရနာဒုတိယစီတဲ့သင်္ခါရခန္ဓာလေးကစီရနာကလည်းဒုဘက်ကမပါဘူးဟိုဘက်က။တင်ပါဗျာ။ဟိုကျက်ဘက်ကဒုဘက်ကပါဘူး။သင်္ခါရလည်းကျက်မှတ်ထားတာဒုဘက်ကပါဘူး။တင်ပါဗျာ။ဟုတ်ပါတယ်မှာကွနာဝေဒနာကလည်းဒုက္ခမပါဘူးဘုမဲ့မပါချင်ပါဘူးချက်ကြတာဒီမှာနေနေဒီကိုညာညာကြီးတော့ချက်ကြတာတယ်မှာပုတ်ပြတယ်မှာပုတ်တော့ပြီးတော့ခန္ဓာထဲမှာပါတဲ့ဝိညာဉ်ဝိညာဉ်ဝိညာဉ်တော့ဆုံးပါလေသူကလည်းကြက်ဆိုတာကိုပဲအတိလောက်ထားတယ်ဒုခန္ဓာအတိကိုမလုပ်ဘူးတယ်မှာပါဟင်အဲ့ဒါကိုတို့တတိနဲ့မမှတ်လို့တော့သူ့ဘိတ်ကြီးတဲ့ပါမှာတယ်ပါဗျာ။ဒီမှာချိန်ဆွဲမချိန်ဆွဲလာပါပဲလေ။တယ်ပါ။ဟုတ်တော့ဟုတ်တော့။အဲ့တော့ကိုဘက်ကိုအဲ့ဒီအတူကြက်ကိုလည်းမပါအောင်အသားလည်းမပါအောင်ဟင်းကြီးတဲ့စားနိုင်ဖို့ဆိုတာတွေ့ပါမလား။မရပါဘူး။တည်နေ။အစွဲမရှိဖို့လိုပါလေ။မရှိအောင်ပြောတာပေါ့နားစောကြီးရ။ဘယ်လိုလုပ်အပွဲမရှိအောင်ဘယ်လိုကြီးများလုပ်လိုက်ပါလဲ။ပါတယ်ဘရို။တိကတိကတိနဲ့စားပါဗျာတိကဝါးတယ်လို့မှမာတိဘူးအတွေးကကြက်ကြီးတော့ဆိုလားတိနဲ့စားပါဗျာတိကတိနဲ့စားဒေါသမောဟရွေးကြီးอ่ะတိရှိတိမတန်းခင်ဗျာအင်းဟာကြီးရင်မေးသားမအိုးရတူကဘုန်းတော်အောင်သားမလို့ပြောထားတာကိုနားဆုံးပြပါတော့ဘုံဘောမှာမလားခင်ဗျာအတွင်းကိုခဏသိရမယ်ခဏသိရမယ်ဟင်ဘာလို့မသိရမအောင်ခဏသိလေခဏသိလေဟင်နားဖော်ရည်ဘယ်လိုမလို့တတိကနဲ့ဒီမှာမဟုတ်ပါဘူးဟင်တတိကကမ္မတခဏနားဖော်ကြည့်ဆိုပြရကျေးဇူးပေးအဲ့တော့ဒီဒီစီးရီးယားလုံးမလိုက်တော့ဘူး။ဒီစီးရီးယားလည်းတတိယမှာတတိယမှာတတိယကအစွဲမထားမင်းနဲ့ရှစ်ဆက်လျှောက်သွားမှာပဲဆရာ။ပုတ်ပါဗလား။ဟုတ်ပါတယ်ဗျာ။ဒုက္ခဘွေးနံကလည်းငွေကလေးကမြေခံနေပြက်ဒုက္ခကမှာဘူးကြက်ကမှာထားတယ်။ဒုက္ခကမှာတော့ခမပေါ့။အနန္တကရိယာနဲ့ပြက်ဒုက္ခကခမပေါ့။ကံမိတိမိလာနေကြဒုက္ခကခံမပေါ့။စားခံနေကြဒုက္ခကခံမပေါ့။ဘုဘကအဲ့လောက်ကြီးအကောင်းနေမို့။တင်ပါဗျာ။ဟင်။ဘုဘကအဲ့လောက်ကြီးအကောင်းနေ။ငွေကလေးကလူမပြီးလို့မိဘကနေခေါ်တာကြက်လို့ပြောထားကလေးကသူကဟောရင်လား။တင်ပါဗျာ။ကျန်တာစားဘယ်လိုနေရုံတော့ရှိမလဲ။ဆိုင်ဆိုင်ကိုဘူးလေအရာသာပဲလုံနေတော့ချိုးပါတယ်တဲ့ခုပြောတဲ့အချိန်မှာပသက်တဲ့ကျက်သားရှိသလားအင်းနဲ့ဝါပြီးတော့ကျက်သားမရှိမသိဘူးအခုပဲချိုးပါကလေးဆုံးတော့ဘာမှမပြောဘူးဆွဲကိုဖြုတ်ပြီးမှဝါမှာပါဗျာတတိနဲ့စားမှာလူပြောမယ်ဝါရီဝါတယ်ဝါတယ်တတိနဲ့အေးဟုတ်ကလားဗျာသင်မဗျာဒီကတော်ရီမိုင်းညဝါတယ်မှာဟိုကအတွေ့ကကြိတ်ကြီးတော့ပါလားတန်းနေတော့ပြေးပြေးချင်းအလိုတန်းနေတော့တင်တာရှော်လို့ပါဗျာဒီချင်းကြိုးစားပါဗျာခါကြီးတန်းနေတော့ပြေးပြေးဟိုကမွေးကလေးကအာနေတာမှာလို့သင်မဗျာသင်မဗျာတို့ကအဲကံဘောသာနာမည်ဖြတ်လိုက်ကြလို့ဆင်ပါဗျာမဖြတ်လိုက်ပါနဲ့တော့ကံဘောသာမပေါ်နေရကျွန်တော်သားကြီးကိုကျွန်ကံဘောသာခေါ်လို့ခေါ်နိုင်မှုရလို့ဘယ်နေလို့ဟင်ကံဘောသာဖြတ်လို့ပါဗျာလောက်နေပါတယ်ဗျာအဟုတ်ပါမလားလောက်ပါတယ်ဗျာဟင်အဲ့တော့တို့လာကသေကံဒီကိုပိုင်သိတဲ့သေနိုင်မှ
ဘုံပိုင်ဘဝရမှာတော့ဒီမှာဒီခန္ဓာကိုဘိုင်စိတ်နဲ့ပြီးမှကိုယ်လုံးစားကိုစားဒီမှာကိုယ်လုံးစားကဒါနာကကိုယ်လုံးစားမဟုတ်ဘူးလားဘုံမှာတပိသူကကိုယ်လုံးစားမဟုတ်ဘူးလားမှန်ပါတယ်ဆိုတော့ဘဝနဲ့လုံးတာမဟုတ်တာလောဘတုကဒါကိုယ်ပိုင်စိတ်နဲ့ဟုတ်နော်ဟုတ်ပါတယ်ဟင်အဲဒီလာပြူရှိတဲ့ဘုံဒီလာဒီဒါတော့လောဘတပိတော့လုံးထားတဲ့ဒီလာမဟုတ်ဘူးလားဟုတ်ပါတယ်။အာယုံနဲ့ကျိုက်စီပေါ်တဲ့တို့မတတ်ဖြစ်အောင်ဒီကတတိနဲ့စောင့်ထားတာလေ။ဒါကိုယ်ပိုင်သိမဟုတ်ဘူးလား။ဟုတ်ပါတယ်။အဲ့ဒီကိုယ်လုံးစားကိုစားဖို့ဆိုတာကတေခါနိကိုယ်စိတ်နဲ့ကိုယ်သိနေမှာဗျ။အဲ့ဒါမှတို့ကာဘောစားဖြစ်မှာဗျ။တို့နိုင်ပါမလား။သုံးနိုင်ပါဗျာ။ဟုတ်ကလား။ဟုတ်ပါတယ်။ဘူချင်တော်တို့ကကာဘောစားစိတ်နဲ့ထွက်ဖို့ဖြစ်ဘူးဗျ။แค่เบลอเนี่ยอ่าอัพโหลดนี่นี่อะไรคะเราถ่ายได้มูแค่เอ๊ะเอ๊ะกาโบดามีเนี่ยถ่ายตาออนโลอีโนถ่ายมั้ยใช่มั้ยครับถ่ายได้ออนโลป่ะปกละเอ๊ะลงทางได้ดูโดรานี่ก็โหยิกตาตัวผู้ปกละอูโบตาโบผู้ดูสาดูก็รอโบดาบาเสร็จแล้วคงบาเรติเจมุงาวาตาเรอีนองตามุเนปีเจนะครับอะปะปะผู้เวลูเตนะครับโนโตดาบางะบาเบโนบาซวยตะลุงเบราเตมาพะงาโซราชิจานาตูบ่ผิดไหนมุล่ะผิดครับงาเนตูเนโซยิงเบเบกูคองซาเซเจมุนะครับเตมามาติยากังงาบาลิผิดဘာမှမလုပ်တော့ဖြစ်တာဆွေကြံတင်မှာဟုတ်တော့အဲ့တော့တောတာပိုင်းရဲ့အဓိကကအဲ့ဒီငါးသွဲတတ်ထားတဲ့လုံးမင်းဂျန်နက်ဒီအိမ်တော်သားမွေးမတတ်ပေါ်ဘူးမှန်ပါဘူးဝိဒါကာရောနာသွေးတို့တောတာပိုင်းမဟုတ်လားဗျာဟုတ်ပါဘူးဟုတ်ပါဘူးဝိဒါကာဆိုခုနှစ်နှစ်သမီးကတောတာပါဗျာမှန်ပါဘူးမှန်ပါဗျာတဲ့အိမ်တော်သားမွေးရမှန်ပါဗျာမွေးထားမှာဗျာတဲ့သားဆယ်ယောက်တပိတ်ဆယ်ယောက်နှစ်ဆယ်မွေးတာမှန်ပါဘူးဝိဒါကာဝိဒါကာမှာကမှန်ပါဘူးပေါင်းပါတဲ့ပေါင်းပါကြီးပေါင်းပါတဲ့တင်ပါဗျာဟင်တင်ပါဗျာအနာသမီးနဲ့အိမ်တော်သားမွေးနဲ့ပါပဲစီမွားဆိုင်ကြီးလာပါပဲတင်ပါဗျာဟုတ်နော်တော်တာပါငါတော်တာပါနေမို့ဘူးလားတော်တာပါတော်တာပါဒါဒီကိုပြန်လာမို့ပေါ့ဒီငါသွေးလေးတစ်လုံးမှန်ပါဗျာတင်နော်အဲ့ငါသွေးလေးတစ်လုံးဆိုတော့ဒီငါသွေးမရှိလို့ရှိရင်ငါမရှိဘူးသူမရှိဘူးလေမရှိလို့ရှိတာလေမတရားမလို့ဘူးပေါ့တင်ပါဗျာဒီဘာလို့လုံးမတရားမလုပ်ဘူးခရတော်တော်ပါရဲ့စိတ်ကြီးဘာဖြစ်လို့လို့သူကလောဘနဲ့မလုပ်တော့ဘူးကိုယ်ပိုင်သိတဲ့သူပေါ့လားငါမှမရှိရင်ကျန်တဲ့လောဘဒေါသတွေမဝင်နိုင်ဘူးလေမှန်ပါတယ်ဟုတ်ကြဒီမြာရောက်အောင်လုပ်အောင်ပါအဲ့ဒါဝိသကာရုနာသွေးတို့ဘာလို့သူကိုလုံးထားဖို့မှတ်ထားတယ်မှန်ပါတယ်လုံးချင်တာလို့မှတ်ပါဟုတ်ကဲ့ခုနတို့ပြောတဲ့ဟွာလားဟိုလိုလောဘမိဒေါသမိအလောင်းမခံရအောင်ပေါ့ပါပါဟင်တို့ထမင်းချက်ထားငွေဘူဘောအောက်ကထင်းဒီကတဟုံးဟုံးနဲ့အိုးရလည်းပွတ်ပွတ်ထူးအဲ့ရာကြီးကင်ရင်တော့လက်ခုလေးနဲ့ကင်ရတာမဟုတ်လားပါပါဘုရားဟိုဘက်ကဟာဒီဘက်ကမကိုလက်ကမကူအောင်လေကိုပါပါဟုတ်ပါအိုးကတော့ဘူးထားလို့နည်းတဲ့ဘူးမှမဟုတ်ပဲပါပါဘုရားအောက်ကမိခုံမှုတောက်နေတာဒီကိုပါပါဟုတ်ပါအဲ့ရာကြီးကင်တော့ဘာနဲ့ကင်ဘာလို့တိုင်တာလို့ဘာလို့တိုင်တာဆိုတော့ဗျာကိုလည်းပဲအာယုခံတာတတိရိကြတာနဲ့တုံတာခိုင်းတုံတာပို့ပြောတာတင်ပါဗျာဘာလို့ဆိုကိုနာအာယုကအပူလီလေးတင်ပါဗျာဘယ်မှာပေါ့တင်ပါဗျာဘယ်မှာဘူးလို့တင်ပါဗျာဘူးဘဝမှာဆိုလို့တတိလေးနဲ့တတိလေးနဲ့ရပါလို့လို့လုံပါတဲ့ခါကျငါလည်းရှိဦးမတလားသူကိုအတွေးဝင်ဦးမလားဝင်ပါပါငါနဲ့သူနဲ့အတွေးမဝင်လို့ရှိရင်အဲ့ဒီအစွဲပြတ်ထွက်သွားတာပဲမှန်ပါဗျာသောတာပန်လို့လူလီးပါတမန်ပါဘုရားဒီဘောပါအာဃာတိကြသာရှစ်ပါးဘာဆယ်ပါးနဲ့ဥပုသောပါတယ်တမန်ပါဗျာဒီသောတာပန်လာကတော့ဥပုတော်သောဘုငါဘာဒီလားလောက်ပါတယ်တမန်ပါဗျာဟုတ်ကြအဲ့တော့ကိုအိမ်မှာပါလုံလုံအမှတ်ကလေးနဲ့လုံဖို့ပြောတာဗျာတမန်ပါဗျာတမန်ပါဗျာတို့နိုင်ပါမလားနိုးထားနဲ့ဘယ်တော့အောင်မှာဘာလို့အောင်မှာနောက်ကြနေပြီနဲ့တတိယဆရာမလားတော့ကလားဟာလားတော့ကလားဟေးဗျာတော့ပါတယ်
နည်းနည်းပြရတာကြီးဘွားပြီးပြရတယ်ဒီဒီဘွားပြီးပြရတာဒီပါတော့ခိုးနမိုင်ကဒီတတိနဲ့ထွက်လာတာမဟုတ်ဘူးလားတော့ကနဲ့ထွက်လာတာလားတတိနဲ့လားမဖြစ်နိုင်ဘူးဗျာဟင်မဖြစ်နိုင်ဘူးဗျာပဲကြီးသွားမှာအဲဘယ်တော့သွားမှာဆိုတော့ညရေအိတ်ကျော်လူလားပြောပါဟင်ပြောပါဩဘာမလားဟင်ညရေအိတ်ကျော်မှာဘောပေါ့ဗျာသမားတို့တို့ကကတန်းလှန်ထားပါလေဟင်မန်နေဂျာဖြစ်နေတော့노ထားနေသမားတို့ပါဗျာပြေလို့ပြေလို့လာလာလာပါဗျာအေးဗျာလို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 အေးဗျာပြေတော့အေးဗျာစမစရာဒီဦးအေးကဲပြေနေလို့ဗျာဟင်နာတလူကဒီလာတော့ဟောတတိအမနဲ့အေးအေးဆေးဆေးပဲပေါ့ဘူးလားဟုတ်ပါဘူးဟုတ်ဘူးတဲ့တော့ကာဘယ်လိုလုပ်ပြန်တော့ဘောလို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 ကဘယ်လိုလုပ်ရလဲကျွေးကြီးဟင်ဟင်ဘယ်လိုဟဲ့ဟင်နောက်ဆက်ကစားမှာလေဟုတ်ပါဘူးဟင်သူကအိုးအတွေးမူမူမရဘူးပေါ့အမှတ်ကဝင်နေလားမှာအတွေးကတော့တောကနဲ့လှမ်းမှာပဲတောကကအတွေးနဲ့လှမ်းတယ်လောဘကအတွေးနဲ့လှမ်းတယ်ဒုစိတ်ကကိုယ်ကိုယ်ဟာပြင်ထွက်အောင်လှမ်းထုတ်တာတောကကလည်းအတွေးနဲ့လှမ်းတာပဲလောဘကလည်းအတွေးနဲ့လှမ်းတာပဲသူကလှမ်းမခံရအောင်ကိုကျူးစားရပါဗျာကာဘောကဖြစ်ချင်းရင်ဖြစ်ချင်းလားကာဘောဖြစ်ချင်းပါဗျာဖြစ်နိုင်ဘုံဘောပေါ်ပါမလားဟဲ့ပေါ်ပါပါဘောပါပါအေးကေတို့ပြောကျင်နာပြီကေလို့ကျင်နာလို့တော့ကျင်နာလို့လေသာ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 အမြဲတမ်းတော့ဆက်တိုင်းရောသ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 ာဖြစ်တော့ဆိုရင်ကြောင်းကြမှုကိုနိုင်ဖြစ်တော့အနာယောဂါဖြစ်ပြီးမှုအပေါင်းမှလည်းပဲကိုနာတန်တုကင်းလို့ကြပါစေ။ဒီစီရေဆိုရစ်ပါစေ။တို့တီတုံမင်းတင်တာခါတာကမှာပေါင်းတို့သည်အန္တရာယအန္တရေအပေါင်းမှမာပေါင်း
တို့မဖြစ်ကြပါစေကုန်သတည်းဤသည်ဆိုလေသာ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